မင်္ဂလာပါပရိသတ်ကြည်ဦးဒီကနေ့မှာတော့2014ခုနှစ်ကထွက်ရှိထားခဲ့တဲ့သိပ္ပံစေကူရင်စက်ကားလေးကိုတင်ဆက်ပေးသွားလိုပါတယ်စက်ကားကတော့ Blue Book ဆိုတဲ့ရှာဖွေရေးအေဂျင်စီကမ္ပဏီတစ်ခုမှအလုပ်လုပ်နေတဲ့ K-Lab ဆိုတဲ့ Programmer တစ်ယောက်ကမ္ပဏီအတွင်းပြိုင်ပွဲတစ်ခုမှပထမဆုံးရလိုက်ရာကနေစတင်ထားပါတယ်သူအနေနဲ့ကမ္ပဏီ CEO နေတန်နဲ့အတူတောင်တန်းတွေအကြားကသူ့ရဲ့အိမ်မှာတပတ်တာကုန်ဆုံးခွင့်ရသွားခဲ့ပါတယ်အိမ်မယာကတော့အလွန်ကိုချောင်ချနာပြီးကီလပ်ကိုခေါ်လာပေးတဲ့ရဲရင်ကတော့မှမိုင်းအတော်ဝေးမှသာဆင်းနိုင်လိုက်တာကြောင့်အိမ်အထိကိုတူလန်းလျှောက်သာသွားနိုင်လိုက်ပါလိမ့်အိမ်တခါဝမှဆိုတော့ဆေးရုံအတန်တရုတ်ကသူ့ကိုနှုတ်ဆက်လာခဲ့ပြီးအိမ်အထဲကခွင့်ပြုထားတဲ့နေရာဝေးကိုဝင်ရောက်နိုင်ဖို့တော့ကတ်ကိုရရှိခဲ့ကာပီယန်နောက်မှာတော့အိမ်အထဲကိုဝင်နိုင်လိုက်ပါလိမ့်ကီလပ်ဟာအာကစားလုံနေတဲ့နေတန်နဲ့တွေ့ဆုံပါလိမ့်သူဟာမူးမေ့သွားတဲ့အထိတောက်ရတာကိုကြိုက်ကာပြီးပြီဆိုရင်တော့သူ့ရဲ့စွမ်းအင်တွေကိုဖြုံးပစ်ဖို့အာကစားလုံရန်နောက်နေ့မှပြန်ထားပါရင်နေတန်ကသူ့ရဲ့မြေအောင်အိတ်ခန်းကိုလိုက်ပို့ပေးလိုက်ပြီးတော့တကယ်တော့တဟာသူ့တည်တနာဌာနတစ်ခုဖြစ်တာကြောင့်ပဒင်းပေါက်ပေမရှိပါဘူးကေလပ်ကလည်းဒီမှာလှုပ်ဆောင်ခဲ့တဲ့သူ့တည်တနာတွေအကြောင်းပိုတိရှင်ပေမဲ့နေတန်ကကေလပ်လူတိရှင်ကြားလိုက်မဖွင့်ဟပါဘူးဆိုတဲ့စာချုပ်တစ်ခုကိုလက်မှတ်မထိုးမရှင်းဆက်ပြောပြဖို့စိတ်ပါမနေခဲ့ပါဘူးစာချုပ်လက်မှတ်ထိုးပြီးရနောက်ကီလပ်ကနေတန်တူရင်းစမ်းသပ်မှုဆွဲကွန်ပျူတာဝင်မှာလူသားတယောက်လိုဖြတ်တန်းနိုင်မဲ့စွမ်းရည်အပြည့်အဝရှိမရှိသိရဖို့အတွက်လူသားနဲ့ကွန်ပျူတာစိတ်တွေကဆောင်ရွက်ခဲ့တဲ့စမ်းသပ်မှုအကြောင်းသိပါသလားလို့မေးကြည့်ပါရစ်သူကသူဖန်တီးထားတဲ့အေဘားဆိုတဲ့ဉာဏ်ရည်သူ့မနုတာစရုပ်တစ်ခုနဲ့စမ်းသပ်တော့မဲ့တူရင်းစစ်မေးမှုအတွက်ကီလပ်ဟာလူသားစမ်းသပ်ခံပစ္စည်းဖြစ်ရတော့မယ်လို့ရှင်းပြပါရစ်ကီလပ်ကနေတန်ရဲ့ရွေချက်အမှန်ကြောင့်အံ့ဩတွားရပြီမဲ့ဘလို့ပဲဖြစ်ဖြစ်လှုပ်ဆောင်ဖို့တဘောတူပါရစ်အဲ့ဒီနောက်အေဘာနဲ့ပထမဆုံး session စတင်ပါရစ်သူမကိုမန်နန်ရန်တွေနဲ့အလုံခန်းတစ်ခုမှထည့်ထားတာကြောင့်ကီလပ်အနေနဲ့သူမကိုတီရှာမြင်နိုင်ပြီးဆက်သွယ်ပြောဆိုနိုင်ပါရစ်နေရာအပေါ်မှာအံ့ရတစ်ခုရှိနေတာကိုလည်းသူသတိထားမိခဲ့ပါရစ်စောင့်ကြည့်ရေးကင်မရာနဲ့အတန်ဖန်းဆက်တွေကနေတဆင့်နေတန်ကတခြားအခန်းကနေသူတို့ကိုကြည့်နေပါလေ session ပြီးရနောက်ဘယ်လိုခံစားရတလဲလို့နေတန်ဟာကလပ်ကိုမြင်ပါလေကလပ်ကတော့အံ့ဩဖို့ကောင်းတယ်လို့ဖြေလိုက်ပြီးအေဝါရဲ့အမိုက်စာဘာတာဆောင်ကျွမ်းကျင်တဲ့စကီးကိုမတ်ချက်ပြပါလေနောက်ထပ်နေတန်မေးတဲ့မေးခွန်းကတော့ကလပ်နဲ့ပတ်သက်လို့သူမဘယ်လိုခံစားရလဲလို့ဖြစ်ပြီးကလပ်အနေနဲ့ဒါကိုတိထားဖို့လွယ်ပါလေညဖက်အိတ်ဖို့ကြိုးစားနေတဲ့အိမ်အထဲမှာမိပြတ်သွားခဲ့ပါလေလုံချုံရေးစနစ်ကလော့ဒေါင်လုပ်ထားတာကြောင့်ကီလက်ဟာသူ့ရဲ့တကားပေါက်ကိုမဖွင့်နိုင်ဖြစ်နေခဲ့ပါတယ်။မီးပြန်လာတဲ့အခါမှာတော့တူလျှောက်ပတ်ကြည့်လိုက်ပြီးဖုန်းတစ်လုံးကိုတွေ့ရှိပါတယ်။သူကင်ကြည့်တော့မယ့်အချိန်မှာပဲနေတန်ရဲ့မူးနေတဲ့အတန်ကသူ့ကိုလန့်သွားစေပါတယ်။တကယ်တော့တဟာနေတန်ရဲ့အခန်းဖြစ်နေပါတယ်။ကီလက်ကမီးပြတ်သွားတဲ့အကြောင်းမီးပြမဲ့နေတန်ကတော့ဘာကြောင့်မှမတိပြမဲ့ခဏခဏဖြစ်တတ်တာကြောင့်သိပြီးတော့စိတ်မပူဖို့တတိပေးပါတယ်။နောက်မနေ့ခင်းမှဆိုတော့ကီလက်ကိုနေတန်ရဲ့အင်္ဂလိပ်စကားမပြောတတ်တဲ့အင်အကူကယိုကိုကလာနိုးပါတယ်သူကအေဘာနဲ့အတူဒုတိယ session ဝင်ပြီးတော့သူမကသူမရဲ့ပုံစံတွေကိုပြကသူ့ရဲ့အကြောင်းပို့ပြောပြဖို့တောင်းဆိုပါတယ်။ရုပ်တရက်မီးပြတ်သွားပြန်ခဲ့ပြီးစောင့်ကြည့်ရေးစနစ်ကိုပြတ်တောက်သွားစေခဲ့ပါတယ်။သူတို့ကိုဘယ်သူမှကြည့်မနေတော့ဘူးဆိုတာကိုတိတဲ့အခါမှာတော့အေဘာကတစ်ဖက်ကိုမီးလာခဲ့ပြီးနေတန့်ကိုမယုံဖို့အတွက်ကေလပ်ကိုပြောပါတယ်။မီးပြန်လာတဲ့အခါမှာတော့ဘာမှမဖြစ်ခဲ့တယ်လို့မျိုးသူတို့ရဲ့စကားဝိုင်းကိုပုံမှန်အတိုင်းသူမပြန်ဆက်ပါတယ်။ကီလပ်ကဒီအခြေအနေအကြောင်းတကယ်ဗဟိတိဖြစ်သွားခဲ့ပါတယ်ဆက်ရှင်ပြရနောက်နေတန်ကမေးလိုက်တဲ့အခါကီလပ်ကအေဘာဟာမီးပြတ်တာကိုမတုံ့ပြန်ဘူးလို့သာပြန်ဖြေနိုင်လိုက်ပါတယ်နေတန်ဟာအေဘာကိုဖန်တီးခဲ့တဲ့စမ်းသပ်ခန်းတစ်ခုစီကီလပ်ကိုခေါ်သွားပေးပါတယ်သူမရဲ့အုံနောက်ကိုကြဲတမျိုးနဲ့ပြုတ်လုထားတာဖြစ်ပြီးတော့ Blue Book ရှာဖွေရေး Program ကိုရင်ကသူမရဲ့ Software ဖြစ်ပါတယ်တတိယတစ်ချိန်တွေးဆမှုမှာအေဘာကသူမအပြင်ထွက်ရှင်ပြီးတော့လူေကိုကြည့်နိုင်ဖို့လမ်းဆောင်ကိုတွားချင်တဲ့အကြောင်းဖွင့်ရပါတယ်။သူမကကီလပ်ကိုသူမအားခေါ်တွားစီရှင်ပြီးတော့ကီလပ်ကဒိတ်အဖြစ်ဆောင်းပါးရိပ်ရှိပြောလိုက်ပါတယ်။သူမကကာဝန်တထေအပေါ်ထပ်တိုးမွေးရင်ခွဲအင်ဂျင်နဲ့ခြေအိတ်တို့ကိုဝတ်စားပြင်ဆင်လိုက်ပြီးတော့သူ့ရဲ့အသေးစိတ်အမှုအရာတွေကိုကြည့်ရင်းနဲ့သူသူမကိုစိတ်ဝင်စားနေတယ်လို့ကောက်ချက်ချလိုက်ပါတယ်။ဆက်ရှင်ပြည့်ရနောက်ကီလက်ပါအေဘာကိုသူနဲ့ကြူဖို့များပရိုဂရမ်ရေးထားတာလား AI တစ်ခုကိုလိမ်ပိုင်းဆရာနဲ့ပေါင်းဆက်ထည့်သွင်းဖို့တကယ်လိုအပ်ရဲ့လားလို့နေတန်ကိုမေးကြည့်ခဲ့ပါရီနေတန်ကစိတ်အနှောက်အယှက်ဖြစ်မိသွားခဲ့ပြီးဂျက်ဆွန်ပိုလော့ရဲ့ပကြီကားတစ်ချက်နဲ့ဆင်ရှင်သုံးသပ်ပြလျက်သူ့ရဲ့အကြောင်းအရင်းတွေကိုရှင်းပြပါရီသူကအစစ်မြစ် AI တွေဟာအကြောင်းအရာတွေကိုအော်တိုလုံနိုင်ရုံတမကချင်းမိတာမျိုးလိုမျိုးအော်တိုမဟုတ်တဲ့အရာတွေကိုလည်းလုံနိုင်စွမ်းရှိပါတယ်လို့ရှင်းပြပါရီလေးချိန်မြောက်တွေးဆမှုမှာဆိုတော့ကီလက်ကသူကောလိပ်မှာ AI မိတ်ဆက်တင်ခဲ့ရတဲ့အချိန်ကအဖြူအမေအခန်းတစ်ခန်းထဲကမယ်ရီအကြောင်းတီးခဲ့ရပါတယ်လို့အေဘာကိုပြောပြပါရယ်မယ်ရီကအယောင်သိပ္ပံပညာရှင်တစ်ယောက်ဖြစ်ပြီးတော့သူမဟာအယောင်အမျိုးအစားတွေအားလုံးနဲ့တခြားဆက်နွယ်နေတဲ့အချက်အလက်တွေအားလုံးကိုတရှိပေမဲ့လည်းသူမရဲ့ဘဝတစ်ခုလုံးကိုအဖြူအမေအခန်းထဲမှာပဲကုံဆုံးသွားခဲ့တာကြောင့်အယောင်တွေကိုတကယ်မခံစားမတိနိုင်ခဲ့ပါဘူး
ดีเซลันลีการ์อายายาตังโกตีบิเมเบโดมาตะเกมาตุ้ยจงพูเดคอมพิวเตอร์ตะลงยาเซโกปงซองปีไลบารีแมรี่ตุมาอคันกันนี่ถั่วไลปิดอกะบาจีโกปัตมาซออะเจนอีเนตุ้ยจงคันซาไลยาเดอะเฉิงมาตุมายาเซกาลูต้าเซผิดลุลาบารีเอวากาเซลันอปอเซเวซาบงปอปิดอนอกตะเจนมีเป็ดตวาเป็ดมารีเอวากาดีอขွင့်เยโกอตองปิวบีนีตันตูโรโกอเลอิงญาริเปียวนีดาผิดปิดอตุมายาอาต้วนาโกเปียงเปียนเปียงปิดอมีเป็ดออสะปิวนีเดตูกาตุมาบาเบโลเคเลฟโกพွင့်ยาบารีกิเลฟเนี่ยนิดันโดอันนี้อันน่ากับยึดคนตะคุกโกเชลินตองเตะขยิบถั่วจาบารีกิเลฟก็เปลี่ยนเป๋ยสัวปงเพียท้ามุตะคุตาบาโลยงจีปิดอนิดันก็ตู้โกตู้ยินซิซิมุอั่วตะช่าวเลยวิเชเคราจองผิดบารีนิดันก็ตูตาตู้ยะซันแตกขันผิดโพลูแมนสัวโกตีทาบารีอิเมียนยอกเปียนอกิเลฟก็เอบาอคันส่งจีเยมัดตันโกจี้จี้แกปินิดันเอบาอคันโกช่าวตวากาตูมายะปงจั้นนี่โกซวยเพียปิดนิดาเมียนไลยาบารีกิเลฟก็สิทธิ์ตูตั้วแกปีนิตันซีดีอาจารย์ကိုတွားမိပါရီဒါမဲ့ तू ဟာအရန်မှုပြီးတော့ကယိုကိုနဲ့အတူကနေကာကိလက်ရဲ့မီးခွန်းကိုမဖြေပေးပါဘူးနောက်နေပါစင်တော့နိတန်နဲ့ကိလက်တို့တောအုပ်အထဲမှာရောက်နေကြပြန်ပြီးတောက်နေကြပါရီကိလက်ကနိတန်ကိုဘာကြောင့်အီဘာကိုဖန်တီးခရတာလေးလို့မေးကြည့်ပါရီနိတန်က AI ဆိုတာရှောင်လွဲလို့မရပါဘူး AI နောက်ဆုံးထွက်လာရင်လင်းစွာကအရေးမကြီးပဲနဲ့ဘယ်အချိန်စွာကတာအရေးကြီးပါရီအီဘာရဲ့စွမ်းရည်ကိုတိုးမြင့်ပြီးမော်ဒယ်အသစ်တစ်ခုဖန်တီးအောင်မယ်လို့လည်းပြောပါရီကိလက်ကအီဘာကိုနောက်ဆုံးပေါ် AI model လို့ထင်ထားတာကြောင့်အံ့ဩတွားရပါတယ်။အင်ကိုပြန်ရောက်ကြတဲ့အခါမှာတော့နေတန်ကတအားတောက်ပြီးမူးမေ့သွားခဲ့ကာကိလက်ကအင်ရဲ့တားမြစ်ထားတဲ့နေရာတွေကိုဝင်ခွင့်ရဖို့အတွက်နေတန်ရဲ့တော့ကတ်ကိုယူလိုက်ပါတယ်။သူစောင့်ကြည့်ရမှတ်တမ်းတွေအားလုံးကိုဝင်ကြည့်ခဲ့ပြီးတော့နေတန်ကအီဘာမတိုင်ခင်မနုတာစရုပ်ပေါင်းများစွာကိုဖန်တီးခဲ့တယ်ဆိုတာတွေ့လိုက်ရပါတယ်။ဒီအထဲမှာဆိုတော့သူမကိုဘာကြောင့်အခန်းထဲကနေထွက်ခွင့်မပြုရတာလေလို့ထပ်တလဲလဲမေးပြီးတော့မန်အပ်သွားတဲ့အထိမန်ကိုထုခဲ့တဲ့တယောက်လေးပါဝင်ပါတယ်။ကယိုကိုအခန်းထဲကဗီဒီယိုအထဲမှာအရင်ကမနုတာစရုပ်ဟောင်းတွေကိုကိလက်တွေ့ရှိလိုက်ရပြီးတော့ကယိုကိုကလည်းမနုတာစရုပ်ပဲဆိုတာကိုတီးလိုက်ရပါတယ်။ဒီအချိန်နေတန်ကမူးတဝက်နဲ့နိုးထလာခဲ့ပြီးတော့သူ့ရဲ့အခန်းကိုရှောက်လာခဲ့ပေမဲ့တခါဖွေဖို့တော့ကတ်ရှာမတွေ့လိုက်ပါဘူး။ကိလက်ပေါ်လာခဲ့ပြီးတော့နေတန်ကိုကတိုက်ကြိုက်နဲ့တော့ကတ်ပြုတ်ကျနေတယ်လို့နဲ့ဟန်ဆောင်လိုက်ကကပ်ကိုပြန်ပေးလိုက်ပါတယ်။ကယိုကိုသူမရဲ့တကယ့်အရေးပြအောင်မှာဆက်အစိတ်အပိုင်းကိုပြသထားတာမြင်ပြီးတော့ကိလက်ကသူကိုယ်တိုင်ကလူသားစိရဲ့လားဆိုတာစိတ်မချနိုင်တော့ပဲနဲ့လက်ကဝတ်ကိုဖြတ်ကြည့်လျက်တွေးထွက်မှသာယုံနိုင်ခဲ့ပါရီအေဘာရဲ့ပင်စမမြောက်ဆက်ရှင်မှာဆိုတော့ကိလက်ကမိဖြတ်ဖို့သူမကိုအချက်ပြပါရီသူကနေတံမှာလူလိန်တယောက်ဖြစ်ပြီးတော့ဒီစမ်းတက်မှုပြီးရင်အေဘာကိုပရိုဂရမ်ပြန်ရေးမယ့်အကြောင်းပြောပြပါရီသူမကကြောက်သွားပြီးတော့ကိလက်ကိုအကူအညီတောင်းကာသူကသူ့ရဲ့ထွက်ပြေးဖို့အစီအစဉ်ကိုရှင်းပြရင်းနဲ့တုံ့ပြန်လိုက်ပါရီသူကနေတန်လုံးဝမိတဲ့အထိနေတန်နဲ့အတူတောက်ပြီးသူ့ရဲ့တော့ကတ်ကိုယူကအိမ်ရဲ့လုံခြုံရေးစနစ်ကိုပရိုဂရမ်ပြင်ရင်းမှဖြစ်ပါရည်ညစေနိုင်မှာမိဖြတ်ပေးဖို့သူအေဘာအကူညီကိုလွှတ်ပြီးတော့သူမကလည်းတဘောတူလိုက်ပါရည်ကိလက်ဟာနေတန်ကိုတောက်ကြဖို့ပြောပေမဲ့ထူးဆန်းစွာနဲ့နေတန်ကတော့ငြင်းပါရည်သူကဒီညဟာကိလက်ပြန်နောက်ဆုံးရက်ဖြစ်တာကြောင့်အေဘာသူရင်းစစ်ဆေးမှုကိုအောင်မြင်သလားမအောင်မြင်ဘူးလားဆိုတာပြောပြဖို့လွှတ်တယ်ဆိုပြီးတတိပေးပါရည်ကိလက်ကသူမအောင်မြင်ပါတယ်လို့ဖြေပေမဲ့စိတ်ထင်နေပုံပေါ်နေပါရည်နောက်ဆုံးတော့ AI model တွေအပေါ်မှာမလေးတပတ်ရွယ်ချက်တွေထားနေတာနဲ့ပတ်သက်လို့တူနေတန်နဲ့ဖြေရှင်းလိုက်ပြီးနေတန်ကကိလက်ကသာစိတ်မူမမှန်သူတယောက်ဖြစ်ပြီးသူလက်ကောက်ဝတ်ကိုအရှိမဖျက်ခဲ့တာမြင်ခဲ့တယ်လို့ပြန်ထောက်ပြပါရီအဲ့ဒီနောက်သူကအေဘာရဲ့ပကြီးဝေးကိုဖျက်ပစ်ခဲ့တဲ့မတ်တန်းကိုပြန်ကြည့်ပြီးတော့ကေလက်ကိုခေါ်လာပါရီသူကအေဘာပြက်စီးသွားတဲ့ပကြီးဝေးကိုကေလက်ကိုပြပြီးတော့နေတန်သူမကိုအကြံပတန်ဆက်ဆံပါတယ်ဆိုတာတိုင်စီရှင်တဲ့အတွက်ဒီလိုတမင်လုတ်ခဲ့တာပါလို့ရှင်းပြပါရီတစ်ချိန်တည်းမှာပဲနေတန်ကအေဘာအခန်းထဲမှာဘက်ထရီပါဝါကင်မရာတစ်လုံးကိုတက်ဆင်လိုက်ပါရီဒီလိုဆိုရင်တော့မီးပြတ်သွားရင်တောင်မှအေဘာနဲ့ကေလက်ရဲ့အခြေအနေကိုတူဆောင်းကြည့်နိုင်ပါပြီနေတန်ကကိလက်အေဘာကိုလွတ်ပြီးဖို့သူ့ကိုအရက်မူအောင်တိုက်ရန်စီစဉ်နေတယ်ဆိုတာသိနေပါရီကိလက်ကတကယ်စမ်းသပ်မှုကိုဟုတ်ရဲ့လားလို့သိရှင်မိပြီးတော့နေတန်ကစမ်းသပ်ခံထားရတဲ့လူဟာတကယ်တော့ကိလက်ပါပဲလို့ဖြေကြပါရီအေဘာအနေနဲ့သူမကိုဒီကနေ့ထုတ်ပြီးစီဖို့ကျူတာဝေမြဝေခန်စားတာဝေနဲ့ရှဲလေတာဝေကိုလှုပ်ပြီးတော့သူမရဲ့ညံရည်ဝေအားလုံးကိုအတုံးပြုတ်ဖို့လိုအပ်ပါရီဒါကတာသူမကတကယ်ကိုအစင်းမြင့်တဲ့ညံရည်အတုတစ်ခုဖြစ်တယ်ဆိုတာတက်တည်ပြမှာဖြစ်ပါရီဒါပေမဲ့ကိလက်ကလည်းမီးပြတ်တဲ့အချိန်အတွင်းနေတန်သူတို့ကိုစောင့်ကြည့်နေနိုင်တယ်လို့တွေးမိထားပြီးဖြစ်တာကြောင့်အေဘာကိုအရှိမပြောခဲ့တဲ့အတိုင်းလုံခြုံရေးစနစ်ကိုပရိုဂရမ်ပြန်ရေးထားပြီးပါပြီသူကမီးပြတ်တဲ့အခါလော့ဒေါင်းကနေအိတ်ထဲကတကားဝေအားလုံးပွင့်စေဖို့ပြောင်းလဲရေးသားထားပါရီအချိန်ကျလာတဲ့အခါမှာတော့အေဘာကဂတိပေးထားတဲ့အတိုင်းမီးကိုဖျက်လိုက်ပြီးတော့သူမရဲ့အခန်းထဲကနေထွက်ရှောက်နိုင်လိုက်ပါရီသူမရှောက်လန်းကိုတွေးရှိလိုက်ပြီးတော့ကယိုကိုနဲ့အဲ့ဒီမှာတွေးဆုံပါရီ
นี่ทำก็เกลี่ยเลี่ยเจ้าสิทธิ์ตัวพี่ดอกเกลี่ยกูไม่เลี้ยตัวเอาลูกเขาอีบ้านเนี่ยยินสายพวกชาวแรงกูทั่วละบารีตัวมาก็ตุกทุนเนี่ยพี่ดอกจะเอาพวกพี่ชายก็เย็บพวกพี่นี่เดี๋ยวนี่ตั้งยังต้องสมุกูลิลิวชูทาวารีตัวก็ตัวมาเนี่ยเลี้ยเพื่อกูพี่สีเลี้ยบีเม่ก็โยกูก็น้ากันเนี่ยตุกด้านเนี่ยทั่วละบารีตัวก็เปลี่ยนเลี้ยใต้ไข่พี่ดอกก็โยกูกูอภิเษกพี่บารีทำไมแม่เอบาฮาตุกน้าจะจริงแท้ทั่วละปีชาวแรงอันเทมาดุยแทดตีสองตัวอ่อนทากเฮบารีตัวมาก้าคู่ลีมานูลาเดซาวจีเยคังกาเกเลสีตัวกาเอริมาเนอองพูมาวารีเอรินาตัวมาก้าเกโยโกยอคังโกตัวไลบิดอแต่ชาวมนุตาเซลดูเยขนางโกเซอไบเนโกอตองบิวกาอัตวยเปียนเปียงเลไลบารีตัวมาก้าตะแกลูตาเล็กโกวุสเซนบิดอเซอเซอไบเนโกอีพยานเนพงกาสเปียนตุตัลเลียอพยองกาวงโกวัวไลบารีเกเลฟกาตัวมาเยเปียงเลมุโกตุยชีเปเมตัวอคังเทมาเปมินิเคกาเอบาก้าทรัคควินพิวมามาฮอบูสวาโกตบอปาไลบารีตูก้าเจ้าแลนเดจ้าออฮิปิเมอีบาก้าเลลิวชูทาบิโรดีเดชาลงตูมาตูโกตเกเชเลจูไกนิเคเรสวาเตติปยานิเคบารินิตันยะเองโกเซซิจีบีเอนาอีบาเยฮายเมาตูเนตุยโพทั่วลาเคปีอแมนก้าตูฮาเกเลฟโกเองเปียงขอตวาปิโพสร้างนิเคราเวผิดบารินิอีบาก้าเยฮายเนเปียปังแคเนเดมิโกยาลาเคบิโรลูอุจาเทยอนอวินยาเคกาเกเลฟโกรอเมียวเลนเชเมสวาเนสร้างจีอคันเดมาทายเคบารินิจิชูปีกจ้าปริตามยาอาลงจีซูทูตินชีไว้กันเนี่ย